မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ရှမ်းမြောက်ရှိမြို့နယ်လေးခုမှာစစ်တပ်ကလက်နက်နဲ့လူဝင်အားဖြည့်တင်းနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်ကြောင်မဲခရိုင်ရှိနောင်ချိုမြို့နယ်အတွင်းက30ကျေးရွာကိုစစ်ကောင်စီတပ်ကတိုက်ပွဲမရှိဘဲလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေတယ်လို့တအောင်းတမရော PSNL TNLA သတင်းနဲ့ပြန်ကြားရေးဌာနက AB29 ရဲ့နေ့လယ်ပိုင်းမှာထုတ်ပြန်လာပါတယ်အခုလ AB29 ရက်နဲ့28ရက်နေ့တွေမှာအုံမတိနဲ့တန်ဘိုကျေးရွာတို့မှာတက်ဆွဲနေထိုင်နေတဲ့စစ်ကောင်စီတပ်က30ကျေးရွာကိုလက်နက်ကြီးတွေနဲ့တနည်းကို3ချိန်စီစုစုပေါင်း6ချိန်ပစ်ခတ်တိုက်ခိုက်ခဲ့တာလို့သိရပါတယ်။အဲဒီလိုအကြောင်းမဲ့တိုက်ပွဲမရှိဘဲအရက်သားပြည်သူတွေကိုဥတီပစ်ခတ်တိုက်ခိုက်မှုတွေကြောင့်လက်နက်ကြီးထိမှန်ခဲ့လို့30ကျေးရွာရှိပြည်သူပိုင်းနေအိမ်နှလုံးထိခိုက်ပျက်စီးခဲ့ရပြီးအသက်60အရွယ်အမျိုးသမီးကြီးတဦးမျက်နှာနဲ့လက်တို့လည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။မိခဲ့တဲ့ AB 19ရက်နဲ့20ရက်နေ့တွေမှာလည်းစစ်ကောင်စီတပ်ရဲ့လေတပ်ကမုံမေမြို့နယ်ရှိရေပုံးကျေးရွာကို Jet Fighter လေယာဉ်နဲ့၄ချိန်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းနဲ့စစ်ကောင်စီတပ်ကနောင်ချိုမြို့နယ်ကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအရက်သားတွေအပေါ်ကိုလေယာဉ်အသုံးပြုတိုက်ခိုက်တာတွေနဲ့လက်နက်ကြီးပစ်ခတ်တာတွေပြုလုပ်နေတာဟာဒေသခံပြည်သူတွေပေါ်လူခွင့်ရေချိုးဖောက်နေတာဖြစ်တယ်လို့ TNLA ကထုတ်ပြန်ပါတယ်ဒါပြင်စစ်ကောင်စီတပ်ကနောင်ချိုမူဆဲကြောင်မင်းနဲ့နောင်ချိုမြို့နယ်တို့မှာစစ်လက်နဲ့အတုံးဆောင်ပစ္စည်းတွေလူဝင်အားအများအပြားဖြည့်တင်းနေတာတွေကိုပြုလုပ်နေပြီးတော့လမ်းသွားလမ်းလာနေကြတဲ့ဒေသခံပြည်သူတွေကိုစစ်ဆေးတင်းကျပ်ထားတာတွေကိုလည်းပြုလုပ်နေတယ်လို့ TNLA ကဖော်ပြလာပါတယ်။အခုလ AB15 ရက်ကစပြီး25ရက်အထိကိုရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်တရက်ကုန်းကျေးရွာရှိစစ်ကောင်စီတပ်စခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပါသေးတယ်။အဲ့ဒီနေ့မှာပဲနေစဉ်ဒီပါတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကတေဆုံးသူ90နီးပါးရှိခဲ့ပြီး PDF နဲ့ဦးကြဆုံးခဲ့ကြောင်းလက်နက်ခဲယံတွေလည်းတင်စီရမိခဲ့ကြောင်းအမျိုးသားညီညွတ်ရေးဆိုရ NUG ရဲ့ PDF စီရင်ချုပ်ကထုတ်ပြန်ထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကျုံပြောအခြေဆိုင်ခန်းလိုက်ရ36ချိန်လင်းတရင်ကဗိုလ်မှူးဆိုးထက်အောင်တက်မှထွက်ပြေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။အေရီတိုင်းဒေသကြီးကျုံပြုံမြို့အခြေဆိုင်ခန်းလိုက်ရ36ချိန်လင်းတရင်ကနောက်တန်းမှုဗိုလ်မှူးဆိုးထက်အောင်ဟာ AB25 ရဲ့ည9နာရီတက်မှထွက်ပြေးသွားသဖြင့်စစ်တပ်ကလိုက်လံရှာဖွေလျက်ရှိကြောင်းတက်တွင်သတင်းရင်းမြစ်ထံကသိရပါဗျ။အထက်ကတော့လိုက်ရှာပြီးဖမ်းဖို့ပြောလို့လိုက်ရှာနေတယ်အခုထိတော့ပြန်မမိသေးဘူးဟု၎င်းကပြောပါဗျ။အဆိုပါခန်းလိုက်ရ36ချိန်လင်းတရင်မှစစ်သားများကိုရခိုင်ရှည်တန်းစစ်မျက်နှာသို့စစ်ကူဆေးလုံးမှုများရှိနေပြီးအကြဆုံးများနေသဖြင့်စစ်ကူထက်မှန်ဆေးလုံးရဲ့ညွှန်ကြားချိန်မှာနောက်တန်းမှုဗိုလ်မှူးဆိုးထက်အောင်မှထွက်ပြေးသွားခြင်းဖြစ်ကြောင်းရင်းတက်ရင်အနီမှာနေထိုင်တဲ့ဒေသခံတအူးကဆိုပါတယ်။ကျုံပြောနောက်တန်းမှုထွက်ပြေးသွားတာကြားရတယ်သူတို့တပ်ကရခိုင်ကိုစစ်ကူပြီးတော့အကြဆုံးအရန်များနေတာကိုသိတယ်အခုလဲထက်တောင်းတော့သူလဲထွက်ပြေးသွားတယ်ချင်းနဲ့သူလဲတေမာကြောက်လို့နေမှာပေါ့အခုသူ့တပ်ကသူ့ကိုလိုက်ရှာနေကြတယ်ဟု၎င်းကရှင်းပြပါတယ်။ရခိုင်ပြည်နယ်အတွင်းစစ်တပ်နဲ့အရခတပ်တော် AA တို့ဖြစ်ပွားနေတဲ့တိုက်ပွဲများသို့ AR တိုင်းအတွင်းရှိစစ်တပ်များမှစစ်ကူများပေးပို့နေရပြီးတိုက်ပွဲတွင်အကြဆုံးများနေသဖြင့်စစ်ကူထက်မှန်ဆေလွန်နိုင်ရဲ့ခြေရွာများသို့ဆင်းရောက်အင်အားစုဆောင်မှုများရှိနေကြောင်းဒေသခံများ၏ပြောကြားချက်အရသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တောဟိန်တောင်ပြူဟာကုန်းကိုအေးအေးသိမ့်ပိုက်နိုင်မှုစီရေးအရအရေးပါဟုသုံးသပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်အမ်းမြုံနယ်ကတောဟိန်တောင်ပြူဟာကုန်းကိုရခိုင်တပ်တော်အေးအေးဘက်ကအပိသက်သိမ့်ပိုက်ရလိုက်တာကြောင့်အမ်းမြုံနယ်မှာရှိတဲ့တိုင်းစစ်ဌာနချုပ်အပါအဝင်စစ်ကောင်စီတပ်တွေကိုထိုးစစ်ဆင်မှုအတွက်ခြေကုပ်တစ်ခုရလိုက်တဲ့သဘောဖြစ်တယ်လို့စီရေးလေလာသူတွေကသုံးသပ်ပြောဆိုပါရယ်။အေးအေးတပ်တွေသိမ့်ပိုက်နိုင်ခဲ့တဲ့တောဟိန်တောင်ပြူဟာကုန်းဟာအမ်းမြုံနယ်ကစုကိုင်းကျေးရွာအနီးမှာတည်ရှိတာဖြစ်ပါတယ်။ဒီပြူဟာကုန်းဟာစီရေးအရအရေးကြီးတဲ့ပြူဟာကုန်းဖြစ်ပြီးအမ်းမြုံကိုကာကွယ်ထားတဲ့အဖြစ်စီးပောက်သွားတဲ့အနေထားလို့စီရေးလေလာသူတွေကပြောပါရယ်။စီပြန်ဘူကြီးစင်ရော်ကတောဟိန်တောင်ပြူဟာဆိုတာကအမ်းတမြုံနယ်လိုအနေနဲ့ကြည့်မယ်ဆိုရင်အပြင်းစီးပေါ့အပြင်းစီးလုံခြုံရေးကိုထိန်းထားတဲ့နေရာပေါ့အတွင်းစီးတဲ့ကိုဝင်မယ်ဆိုရင်တော့သူ့ရဲ့ချင်းလင်းချင်းမြန်တရင်နောက်ခြံတက်တွေကြံနေတယ်။အဲ့ဒီတော့အမ်းတမြုံနယ်လုံကိုရောက်ဖို့ကတော့ဆက်ကြိုးစားရအောင်ပဲ။ဒါပေမဲ့ကစုကိုင်းမှာရှိနေတဲ့တောဟိန်တောင်ကိုရသွားပြီဆိုတော့ဒါဟာအချက်ချာမြေစစ်ပြူဟာအရေးကြီးတဲ့မြေကိုအေးအေးဘက်ကရလိုက်ပြီလို့ပြောလို့ရတယ်။အဲ့ဒီတော့တိုက်စစ်ဖွင့်ဖို့အတွက်ခြေကုပ်မြေကိုရလိုက်ပြီလို့ပြောလို့ရတာပေါ့ဟုပြောပါတယ်။အမ်မြုံနယ်ဟာပြည်မထွက်ပေါက်ဖြစ်တယ်လို့အမ်ဗရန်လန်းကိုထိန်းချုပ်နိုင်ပြီဆိုရင်တော့စီရေးအရအများကြီးအသာကြီးရသွားနိုင်မယ်လို့လည်းစီဒီအမ်ဘူကြီးစင်ရော်ကသုံးသပ်ပါတယ်။အဲ့ဒီပြူဟာကုန်းကို AB28 ရက်မှာ AA တပ်တွေကတင်ပိုက်နိုင်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကအကြဆုံးများတယ်လို့ထွက်ပြေးနေတဲ့သူတွေလည်းအများကြီးရှိနေတယ်လို့မြေပြင်သတင်းရင်းမြစ်တအူးကပြောပါတယ်။ပြီးခဲ့တဲ့မတ်လကလေးကထိုးစစ်ဆင်နေတဲ့အဲ့ဒီပြူဟာကုန်းပေါ်မှာစစ်ကောင်စီကအင်အားရပေါင်းများစွာချပြီးခန့်စစ်ပြင်ထားတာကြောင့်တလဝန်းကျင်ကြာတဲ့အထိအပြင်းထန်တိုက်ခိုက်ခံခဲ့ရတာလို့ဆိုပါတယ်။သူတို့ဘက်ကဒေတာများတွေထွက်ပြေးတာတွေလည်းရှိတယ်လိုက်ရှင်းနေတော့မယ်အဲ့ဒီခုံပေါ်မှာသူတို့အင်အားက900လောက်အထိရှိတာတော်တော်များတယ်အဲ့ဒါကြောင့်ကြာတာဟုတ်၎င်းကဆိုပါတယ်
စစ်ကောင်စီအနေနဲ့တောင်းဟင်းတောင်ပြူဟာကိုလက်မလို့ရရေးအတွက်လေးချောင်းပြစ်ကူးလက်နက်ကြီးပြစ်ကူးတွေအများအပြားသုံးဆွဲခဲ့ပေမယ့်အခုလိုလက်လွတ်ခဲ့ရတာဖြစ်ပါတယ်။မြေပြင်အခြေအနေနဲ့ပတ်သက်လို့အေးအေးပြောခွင့်ရဥက္ကဋ္ဌကိုဆက်သွယ်နေပေမယ့်ဆက်သွယ်လို့မရသေးသလိုပြန်ကြားရေးဘက်ကလည်းတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူး။ ချက်ခိုင်ပြည်နယ်မှာအမျိုးနယ်ပြင်တန်တွဲနဲ့ကြောက်ဖြူဘက်မှာလည်းချက်ခိုင်တပ်တော်ရဲ့ထိုးစစ်တွေဆက်ရှိနေပြီးတိုက်ပွဲတွေပြင်းထန်နေကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မောင်တော်ကြီးကံပြည်နယ်ကြားဆောင်ဌာနချုပ်စကန်အပါဝေးလှဖိုးကောင်ပြင်းဖြူစကန်တွေကိုအေအေကဒရုန်းတွေနဲ့တိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ မောင်တော်မြို့နယ်မြောက်ပိုင်းကစစ်ကောင်စီနေကြားဆောင်စခန်းတွေနဲ့စစ်ဗျူဟာဂုံးတွေဖြစ်ကြတဲ့ဒုံညို့တောင်ပြိုလက်ဝဲနဲ့လက်ရအောင်တပြေးကျောင်းနေပေးခမောင်းစိတ်တမန်သာကျင်းချောင်း၂၄ဗျူဟာကျင်းချောင်းနခခခွနဲ့ငခုရရွံ့ညို့တောင်စတဲ့စခန်းတွေအားလုံးကိုအရခတက်တော်အေအေကအပိသက်သိမ့်ပိုင်လိုက်ပြီးတဲ့နောက်မှာမောင်တော်မြို့နယ်မိုင်အနည်းငယ်သာဝေးတဲ့လက်ကျန်စခန်း၃ခုကိုအေအေကဒရုန်းတွေနဲ
ကျောင်းကြောင့်စကန်တွေပဲဖြစ်ပါတယ်။မနေ့ကမင်းဆက်တနိုင်ကျော်မှာပြင်ဖြူစကန်ကိုအေးဘက်ကဒရုန်းနဲ့ဘုံးတလုံးချတယ်။တော်တော်လေးအတန်ကျဲလောင်စွာထွက်ခဲ့တယ်။နေ့လယ်ပိုင်းမှာနောက်ထပ်ဘုံးနှလုံးချတယ်။မနေ့ကညနေပိုင်းမှာလှဖို့ကောင်တဲ့ကြီးကန်းပြင်ကိုဇက်တိုက်ဒရုန်းနဲ့ဘုံးချတိုက်ခိုက်ခဲ့တယ်လို့သိရတယ်ဟုဒေသခံတအုကပြောပါတယ်။၎င်းစကန်တုံးကူစလုံးကိုအချိန်မရွေးအေးက
င်လာတဲ့စစ်ကောင်စီတိုက်ရင်မိုင်းဆွဲတိုက်ခတ်ခံရတဲ့တရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းစေတုတ်တရားမျိုးနယ်ရှိစစ်ကောင်စီရဲ့ကာကွယ်ပစ္စည်းထုတ်လုပ်ရေးစက်ရုံကပ္ပဆ20တို့အင်အားဖြင့်တင်ရန်လာသောရင်တစည်းကိုမိုင်းဆွဲတိုက်ခတ်ခဲ့သည့်အပြင်လက်နက်ငယ်များဖြင့်ပါပစ်ခတ်တိုက်ခတ်ခဲ့ကြောင်းမင်းမှုခရအမတ်တက်ရေးဆလင်း PDM မှအတိပေးထုတ်ပြန်ပါသည်။အေဘီလာ28ရက်ညနေ 9:00 ခွဲကဆလင်းမြို့မှာစီရုပ်တရားမျိုးရှိကပ္ပဆ20ဘက်ကိုထွက်လာသောအင်အား18ဦးကပ္ပစစ်ကောင်စီထောက်ပို့ရင်တကြီးကိုကံပြားရွာအနောက်ဘက်ကံပြားစီရုပ်တရားလမ်းပေါ်မှာမိုင်းဆွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းဖော်ပြပါသည်။မိုင်းထိမှန်၍စစ်ကောင်စီတပ်ရင်းမှထိုးရက်သွားရာလက်နက်ငယ်များဖြင့်အနီးကပ်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ပြီးပစ်ခတ်မှုကြောင့်စစ်ကောင်စီတပ်သား3ဦးသေဆုံး၍4ဦးထိခိုက်ဒဏ်ရာရရှိသွားကြောင်းဆလင်းပြည်ရက်ကအသိပေးပါသည်။ဆလင်းကနေကပ္ပဆ20ကိုထောက်ပို့သွားတာစကသူတို့က18ယောက်ပဲပါလာတာမိုင်းဆွဲတိုက်လိုက်တော့ကားကရက်သွားတယ်ပြီးတော့လက်နက်တွေနဲ့ပြစ်တော့တာတိုက်ပွဲချိန်ကတိတ်မကြလိုက်ဘူးကံပြားနဲ့လည်းနီးနေတော့ကံပြားကနေစစ်ကူတန်းရောက်လာတာအဲ့ဒီကြတော့ကျွန်တော်တို့ကပြန်ဆုတ်ခဲ့ရတာဟုမင်းမုခရအမတ်တက်ရင်ဆလင်း PDM မှာတာဝန်ရှိသူတဦးကပြောကြားပါတယ်စစ်ကောင်စီတပ်ထောက်ပို့ရင်တိုက်ခိုက်ခရပြီးနောက်ကံပြားရဲစခန်းမှနေ၍ဆိုင်ကယ်6စီးကားတစ်စီးပါဝင်အင်အား50ခန့်ဖြင့်တပ်ကူရောက်ရှိလာပြီး60မမဆက်လက်များဖြင့်အနီးဝန်းကျင်သို့ရန်တမ်းပစ်ခတ်ခဲ့တော်လဲရဲဘော်များအထိကိမရှိခဲ့ကြောင်း၎င်းကဆက်ပြောပါရယ် AB စက်နေရက်ကလည်းဆလင်းမြို့နယ်ခင်မလူရွာမှကင်းဆောင်ပြီးပြန်လာတဲ့အင်အား80ခန့်ပါစစ်ကောင်စီရင်နှစီးကိုဗတိမုံရွာလမ်းပြီးတစ်ခေါက်တောင်မှမိမှုခရအမတ်တက်တရင်ဆလင်းပီဒီယမ်မှာမိုင်းဆွဲတိုက်ခိုက်ခဲ့သည့်အပြင်လက်နက်ငယ်များဖြင့်ပါပစ်ခတ်တိုက်ခိုက်ခဲ့သေးကြောင်းသိရှိရပါသည်။